ကုလသမဂ္ဂအဖွဲ့ကြီးဟာမြန်မာနိုင်ငံအပါအဝင်အာဖရိကအမေရိကအာရှနဲ့အရှေ့လယ်ပိုင်းဒေသရှိရန်ကုန်တွင်မပြည့်မီတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအချက်အလက်ကိုထောက်ပံ့မှုအတွက်ဒေါ်လာတန်100ထုတ်ပေးခဲ့တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရုံအိုချာမဩဂုတ်30ရက်နေ့မှာပြောကြားခဲ့ပါတယ်။အိုချာမစီမံခန့်ခွဲတဲ့ကုလသမဂ္ဂဗဟိုအရေးပေါ်တုံ့ပြန်ရန်ကုန်တွင်မှထုတ်ပေးခဲ့တာဖြစ်ပါတယ်။ဒီရန်ကုန်တွင်ရဲ့တုံ့ပြန်တဲ့ပုံချော်ကိုငတ်မော့ခံပါမှုအိုမဲ့အိမ်မဲ့ဖြစ်မှုယောဂရီနဲ့ဂျာတီဥတုဘေးရနေရာတွေကိုရင်ဆိုင်နေကြရတဲ့ဂျီမင်နိုင်ငံနဲ့အီသီယိုးပီးယားနိုင်ငံတွေရှိအကူအညီပေးရေးလုပ်ငန်းတွေမှာလဲပတ်သုံးဆမှဖြစ်ကြောင်းအိုချာမပြောရေးဆိုခွင့်ရှိသူယန်စလက်ခဲကပုံမှန်သတင်းစာရှင်းလင်းပွဲတစ်ခုမှာပြောသွားတာပါ။ရန်ကုန်မှာအကျိုးများရရှိမဲ့နိုင်ငံတွေမှာဂျီမင်နိုင်ငံကဒေါ်လာတန်20နဲ့အီသီယိုးပီးယားကဒေါ်လာ15တန်းမြန်မာနိုင်ငံကဒေါ်လာ12တန်းမာလီနိုင်ငံကဒေါ်လာ17တန်းဘူကီနာဖာဆိုကဒေါ်လာ10တန်း၊ဟီတီနိုင်ငံကဒေါ်လာ9တန်း၊ကင်မရွန်နိုင်ငံကဒေါ်လာ9တန်းနဲ့မိုဇမ်ဘစ်နိုင်ငံကဒေါ်လာ9တန်းတို့အပြင်အယ်လ်နီနိုဒန်ခန်ဘူရွန်ဒီနိုင်ငံအတွက်ဒေါ်လာ9တန်းနဲ့မာလာဝီနိုင်ငံကဒေါ်လာ4တန်းအထူးသဖြင့်ရရှိမှာဖြစ်ပါတယ်။ဒီနှစ်ပေါင်းပေးရကြတဲ့ဒေါ်လာတန်း100ဟာအရင်နှစ်နှစ်နှစ်ထက်စာရင်နည်းနေသေးကြောင်းနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်တွေနဲ့ရန်ကုန်ငွေထောက်ပံ့မှုအကြမ်းကကွာဟချက်ကြီးထွားလာနေပြီးတော့အရေးပေါ်ရန်ကုန်ငွေကဒီလိုအပ်ချက်တွေကိုဖြည့်ဆည်းပေးရမှာဖြစ်တယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရုံအိုချာမပြောရေးဆိုခွင့်ရှိသူယန်စလက်ခဲကပြောပါတယ်။ဒီရန်ကုန်ငွေဟာဖေဖော်ဝါရီလကဒေါ်လာတန်100ခွဲဝေပေးခဲ့ပြီးမှနောက်ထပ်ငွေကြေးမလုံလောက်တဲ့အရေးပေါ်အခြေအနေတွေအတွက်နိုင်ငံ9နိုင်ငံကိုပံ့ပိုးကူညီတာဖြစ်ပါတယ်ခင်ဗျာ။